ကိုဘေးကြာကအလောက်ကိုင်းကဘာနတ်ပြားကအလောက်ကိုင်း80ရာခိုင်နှုန်းလောက်ကိုကိုဘေးကပ်ဘီကရိုက်ခါပြစ်လိုက်ပါတယ်လူသားမောင်3300ရဲ့အလောက်ကိုင်းတွေတနည်းမဟုတ်တနည်းထိခိုက်မှုရှိခဲ့ပါတယ်ပုံမှန်အဖြစ်ရုံးတွေပိတ်လိုက်ရတယ်အဲရနေအလွတ်လွတ်ရတာတွေများတယ်ဒီတော့ကိုဘေးကြီးကလူသားတွေရဲ့အလောက်ကိုင်းကိုဘယ်လိုထိခိုက်မှုရှိစေနိုင်ပါသလဲတဲ့ဖွံ့ဖြိုးဆဲနိုင်ငံတွေကိုဘယ်လိုထိနိုင်သလဲဖွံ့ဖြိုးဆဲနိုင်ငံတွေမှာအတီတကြမဟုတ်တဲ့အလောက်ကိုင်းတွေအများကြီးရှိပါတယ်ကိုဘေးစဖြစ်ဖြစ်ချင်းမှာအဲ့ဒီလိုမျိုးအလောက်ကိုင်းတန်း1600လောက်ကိုထိခိုက်စေပါတယ်သူတို့ဟာအိမ်ကနေကွန်ပျူတာတစ်လုံးနဲ့အလုပ်လုပ်နိုင်တဲ့သူတွေမဟုတ်ပါဘူးကိုဘေးကာလနဲ့ကိုဘေးအလွန်ကာလမှာဆက်သွယ်ရေးနည်းပညာအသုံးပြုအလောက်ကိုင်းတွေပိုခက်စားလာတာမို့သူတို့ကိုထိခိုက်နိုင်ချေပိုများနေပါတယ်အဲ့ဒီစိန်ခေါ်မှုအတွက်ပြင်ထားဖို့လိုပါမယ်2အမျိုးသမီးတွေကိုဗစ်ကာလအိမ်ကနေလွတ်လွတ်ကြတဲ့အခါ work from home သမားအမျိုးသမီးတွေမှာအလုပ်ပိုကျက်လာပါတယ်အိမ်ကနေလွတ်လွတ်တဲ့အခါအမျိုးသမီးတွေမှာအမျိုးသားတွေထက်